My grandfather is a writer. ကျွန်တော်၏အဖိုးသည်စာရေးဆရာတစ်ယောက်ဖြစ်သည် My grandfather is a writer. ကျွန်တော်၏အဖိုးသည်စာရေးဆရာတစ်ယောက်ဖြစ်သည် My grandfather is a writer.ကျွန်တော်၏အဖိုးသည်စာရေးဆရာတစ်ယောက်ဖြစ်သည် My grandmother is a shopkeeper ကျွန်တော်၏အဖွားသည်ဈေးဆန်ရှင်တစ်ယောက်ဖြစ်သည် My grandmother is a shopkeeper ကျွန်တော်၏အဖွားသည်ဈေးဆန်ရှင်တစ်ယောက်ဖြစ်သည် My grandmother is a shopkeeper ကျွန်တော်၏အဖွားသည်ဈေးဆန်ရှင်တစ်ယောက်ဖြစ်သည် My father is a cook ကျွန်တော်၏အဖေသည်စပူမှုတစ်ယောက်ဖြစ်သည် My father is a cookကျွန်တော်၏အဖေသည်စပူမှုတစ်ယောက်ဖြစ်သည် My father is a cook ကျွန်တော်၏အဖေသည်စပူမှုတစ်ယောက်ဖြစ်သည် My mother is a doctor ကျွန်တော်၏အမေသည်ဆရာဝန်တစ်ယောက်ဖြစ်သည်My mother is a doctor. ကျွန်တော်၏အမေသည်ဆရာဝန်မတစ်ယောက်ဖြစ်သည်. My mother is a doctor. ကျွန်တော်၏အမေသည်ဆရာဝန်မတစ်ယောက်ဖြစ်သည်. My uncle is a farmer. ကျွန်တော်၏ဦးလေးသုံးမဟုတ်ဦးကြည်သည်လယ်သမားတစ်ယောက်ဖြစ်သည် My uncle is a farmer ကျွန်တော်၏ဦးကြည်သုံးမဟုတ်ဦးလေးသည်လယ်သမားတစ်ယောက်ဖြစ်သည် My uncle is a farmer ကျွန်တော်၏ဦးကြည်သုံးမဟုတ်ဦးလေးသည်လယ်သမားတစ်ယောက်ဖြစ်သည်My aunt is a teacher. ကျွန်တော်၏အတော်သူမှုကြီးကြီးသည်ဆရာမတစ်ယောက်ဖြစ်သည်. My aunt is a teacher. ကျွန်တော်၏အတော်သူမှုကြီးကြီးသည်ဆရာမတစ်ယောက်ဖြစ်သည်. My aunt is a teacher.ကျွန်တော်၏အတော်သို့မဟုတ်ကြီးကြီးသည်ဆံမတရားဖြစ်သည် My sister is a student ကျွန်တော်၏အမသို့မဟုတ်ညီမသို့မဟုတ်နှမသည်ကျောင်းသူတရားဖြစ်သည် My sister is a student ကျွန်တော်၏အမတို့မို့ညီမတို့မို့နှမသည်ကျောင်းသူတစ်ယောက်ဖြစ်သည် My sister is a student ကျွန်တော်၏အမတို့မို့ညီမတို့မို့နှမသည်ကျောင်းသူတစ်ယောက်ဖြစ်သည်ဒီနေရာမှာ student သည်ကျောင်းသူအတွက်လည်းသုံးနိုင်တယ်လို့ကျောင်းသားအတွက်လည်းသုံးနိုင်ပါတယ် sister ဆိုခြင်းကြောင့်ကျောင်းသူလို့ပြန်ခြင်းဖြစ်ပါတယ်ဒီနေရာမှာမိုင်းဒီလဲပဲကျွန်တော်တို့မှကျွန်မနှမျိုးစလုံးသုံးနိုင်ပါတယ်တရှိသောမိန်းကလေးများကကျွန်တော်တို့မှကျွန်မသုံးရမယ့်နေရာမှာကျွန်တော်ဆိုရက်အသုံးမျိုးသုံးတာမျိုးလည်းရှိတော့ My sister ကိုကျွန်တော်ဤနှမလို့ပြန်တယ်လို့ကျွန်မဤနှမလို့ပြန်မယ်ဆိုရင်ဖြစ်ပါတယ်
My brother is a dancer. ကျွန်တော်ဤအကိုတို့မဟုတ်ညီတို့မဟုတ်မောင်သည်ကကြည်တဲ့တယောက်ဖြစ်သည် My brother is a dancer. ကျွန်တော်ဤအကိုတို့မဟုတ်ညီတို့မဟုတ်မောင်သည်ကကြည်တဲ့တယောက်ဖြစ်သည်My brother is a dancer. ကျွန်တော်ဤအကိုတို့မဟုတ်ညီတို့မဟုတ်မောင်သည်ကကြည်တဲ့တယောက်ဖြစ်သည် My cousin is a sailor. ကျွန်တော်ဤ cousin ဝန်ကွယ်အကိုတို့မဟုတ်ညီတို့မဟုတ်မောင်တို့မဟုတ်အမတို့မဟုတ်နှမတို့မဟုတ်ညီမသည် is a sailor တင်မောသားတယောက်ဖြစ်သည်ဒီနားမှာကဆန်သည်ဝန်ကွယ်ညီကိုမှနှမမြေတုကိုမဆူဆိုတာဖြစ်သောကြောင့်အကုန်လုံးထည့်ပြန်ထားတာဖြစ်ပါတယ်နော်နားလေမှုကြံ့မှာဆိုလို့ပါဒါမဲ့ဒီမှာအလိုက်ဖက်ဆုံးဖြစ်အောင်ဆိုရင်တော့ကဆန်ကို sailor နဲ့လိုက်ဖက်အောင်ဆိုရင်အကိုတို့မို့ညီတို့မို့မောင်သုံးခုပဲပြန်တက်ပါတယ်နောက်တစ်ခါပြန်ပြောပါမယ် My cousin is a sailor ကျွန်တော်ဤဝန်ခွဲအကိုတို့မို့ညီတို့မို့မောင်ဒီတင်မောသားတယောက်ဖြစ်သည် My cousin is a sailorကျွန်တော်ဤဝန်ကွယ်အကိုတို့မဟုတ်ညီတို့မဟုတ်မောင်သည်တင်မောသားတယောက်ဖြစ်သည်